2020အောက်တိုဘာ14ရက်မနက်ပိုင်းမှာရခိုင်ပြည်နယ်တောင်ကုန်းမြို့နယ် NLD ပါတီကပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးမင်းအောင်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်နီနီမင်းမြင့်နဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်လောင်းဒေါ်ရှိရှိချောတို့ဟာတောင်ကုန်းမြို့ရဲ့အနောက်ဘက်15မိုင်ခန့်အကွာဖောင်းကားကျေးရွာကိုမဲဆွယ်စီရင်ရေးသွားရောက်ချိန်မှာရခိုင်တပ်တော် AA လက်နက်ကိုင်အဖွဲ့ဝင်10ဦးကန်းကရိုက်နှက်ဖမ်းဆီးခေါ်ဆောင်သွားခဲ့တာပါဖန်စီခံရပြီးရပန်း89ရက်အကြာဇန်နဝါရီလ1ရက်နေ့မှာပဲအေအဖွဲ့ကမြမတက်မတော်ကတဆင်အစိုးရအဖွဲ့ကိုလွှဲပြောင်းပေးခဲ့ပြီးအမတ်3ဦးကိုပြန်လွှတ်ပေးခဲ့ပါတယ်ပြန်လည်လွတ်မြောက်လာပြီးတဲ့နောက်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်နီနီမင်းမြင့်ကစတင်ဖန်စီခေါ်ဆောင်သွားချိန်ကဖြစ်စဉ်ကိုအခုလိုပြန်ပြောင်းပြောပြပါတယ်အဲ့ဒီနေရာလဲကျမတို့ဖောင်းခါကျွန်းကိုကျမတို့ဒါသွားကြတယ်သွားကြတော့ကျမရဲ့ကမိတ်မန်နေဂျာကတော့တခြားဘက်ကိုသွားနေတဲ့ခါဒီဒီဒီနယ်လွှတ်တော်ကိုယ်စားလှယ်ပေါ့နော်ကိုယ်စားလှယ်လောင်းရယ်နောက်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းရယ်တို့နဲ့တို့တို့ရဲ့ကမိတ်မန်နေဂျာတွေပါတယ်ပေါ့နော်အဲသွားလဲသွားကြတော့ကျမတို့အဲ့ဒီဖောင်းခါကျွန်းကိုရောက်တာနဲ့ပြည်သူတွေကနေပြီးတော့တော်တော်များများကြိုဆိုကြပါတယ်ဒါပေမဲ့ကျမတို့ကဒီမက်ဆက်ဂျီအောင်ဟာကြတော့မပြောသေးဘူးပေါ့နော်ဒါသမင်းအရင်စားလိုက်ပါဆိုတာနဲ့သမင်းစားဖို့ကျမတို့ပြင်ဆင်နေကြတာပေါ့အထမင်းဝိုင်းမှာထိုင်တော့မရှိသေးတယ်အာလက်နဲ့နဲ့ပေါ့နော်ဝင်လာကြတယ်ကျမတို့သေချာတော့တတိမထားပြီဘူးလက်နဲ့ကြည့်နေတယ်ဝင်လာကြတယ်ဝင်လာကြပြီးတော့ဘယ်သူမှမလုံနဲ့ပေါ့နော်ဆိုတော့ကျမကပထမမကြည့်လိုက်တော့ဟိုတရရောက်ကကြီးစဲနေတာလားပေါ့ပြုံးဆိုင်ထင်းကိုမထင်ထားတာအလိုမျိုးလေဒီလိုမျိုးကြီးဖြစ်လိမ့်မယ်လို့လည်းမထင်ထားဘူးအဲ့တော့ကြီးစဲနေတာလားပါလားပေါ့အဲ့လိုမျိုးထင်တာဟာကျမလက်ကိုလာပြီးတော့ဆွဲတဲ့ခါကျမကိုနာမည်မေးတယ်ဟုတ်သလားပေါ့ဒီနာမည်ဟုတ်တယ်အဲ့ဆိုလိုက်ခဲ့ရမယ်ပေါ့နော်လိုက်ခဲ့မယ်မဆွဲနဲ့ပေါ့ငါတို့လိုက်ခဲ့မယ်မဟုတ်ဘူးတဲ့အဲဟိုဟာပေါ့ဟိုအကြာကြီးလို့လို့မရဘူးမြန်ဆိုပြီးတော့အဲ့လိုမျိုးကျမတို့ကိုအဲနဲ့ခေါ်လာရောတရွတ်တိုက်ဆွဲလာပေါ့နော်အကန့်ကြီးရောက်တဲ့ခါမှာကျမတို့ဒီဆက်လေးပေါ်တင်ပြီးတော့မျက်လုံးစီးလိုက်တာပေါ့အဲကြံခဲ့တဲ့လူတွေကဘယ်လိုကြံခဲ့တယ်မှမသိဘူးဒါပေမဲ့လည်းဟိုဒီပြင်ရောက်တဲ့ခါမှာသူတို့ဟိုရိုက်တယ်နှက်တယ်လို့သူတို့ပြောပြချက်ရသိရကျမတို့ကိုပြောတာပါနော်မိန်းကလေးတွေကြတော့အာမရိုက်ဘူးသူအတင်းရတော့မှဆွဲသွားတာပေါ့ဒါပေမဲ့ဟိုပြင်းနေလွတ်တော့ကိုယ်စားလှယ်တင်ကြတော့သူကအမလက်နဲ့ပါနဲ့နည်းနည်းပါရိုက်လိုက်တာတစ်ချက်တွေ့လိုက်တယ်အဲ့ဒါတော့ကျွန်မမျက်စိမတည်လိုက်တယ်ဥမင်းအောင်ဟုတ်တယ်ဖန်စီခေါ်ဆောင်သွားတဲ့လမ်းတစ်ချောင်းဂျုံတွေ့ရတာတွေနဲ့ဘယ်လမ်းတွေကခေါ်ဆောင်သွားသလဲဆိုတာကိုလည်းမျိုးလုံးကိုစီးထားတဲ့အတွက်မသိရှိရသလိုရှုံနောင်မဲ့နေရာကိုရောက်ဖို့လေးရတာလမ်းလျှောက်ခဲ့ကြရတယ်လို့ဒေါ်နီနီမင်းမြင့်ကဆက်ပြောပါတယ်အဲ့မှာလေပေါ်ရောက်ရောက်ချင်းသူကကျမကိုမေးတယ်အခုဖမ်းလာတာတဲ့ဘယ်အဖွဲ့ကဖမ်းလဲသိလားတဲ့ကျမကိုဟိုဆွဲလာတဲ့တယောက်ကမသိဘူးလို့ဆိုတော့ဘာမှတော့မပြောဘူးသူတို့ကဟိုသူတို့အချင်းချင်းပေါ့ဘယ်သူတို့ဟာသူတို့အချင်းချင်းပြောနေကြတယ်အဲကျမတို့ကတော့ဒီတိုင်းပဲမျက်စိမိတ်ဒီတိုင်းပဲလိုက်သွားတာပေါ့ဆက်လေရနှစ်စီးနှစ်စီးအပထမတနေရာကိုရောက်တယ်အဲရောက်ပြီးတော့အဲ့ဒီတနေရာမှာခဏနားတယ်နားပြီးတော့အဲ့ဒီတနေရာကနောက်တနေရာကိုတစ်ခါသွားတယ်အဲတော့အစစ်စစ်ပဲတော့အဲ့ချောင်းတော့ချောင်းထဲပဲအဲ့မှာညီပောင်းမှရောက်တဲ့ခါအဲ့မှာတ냐အေးရတယ်ပြီးတော့မှနောက်တနေ့ကျတော့မနေ့ကျတော့နောက်တနေ့ရောက်ပြောင်းတယ်အဲ့ဒါလည်းကျမတို့ကမသိအောင်ဆိုတော့တို့ကအုပ်ပြီးတော့ခေါ်သွားတာအဲ့တနေ့ကမှတ냐အေးတယ်နောက်တည့်ရဲ့အဲ့တနေ့ကမှတ냐အေးပြီးတော့နောက်တနေ့ကျမှတခြားတနေ့ရောက်တဲ့ခါထပ်ပို့တယ်အဲ့နေရာမှာထမင်းစားတယ်အစားပြီးတော့မှအဲ့ကားနဲ့လာခေါ်တယ်ခေါ်ပြီးတော့မှကျမတို့တောင်ပေါ်တက်ရတယ်ပေါ့အဲ့ဒါတော့ဒီတောင်ပေါ်မှာ2ညဆို4ညဖြစ်သွားမှာပေါ့အသွားတော့တော့လမ်းလျှောက်ရတာကြီးပဲဟိုလေနဲ့ဟာခဏပဲထားတာကတော့ဟိုမှာထားတယ်သူတို့အဆောင်လေးတွေရှိတယ်အဲ့ဒီမိန်ကလေးတွေနေတဲ့အဆောင်လေးတွေလေအဲ့အဆောင်မှာကျမတို့နှစ်ယောက်ဒီတန်ပေါ့မိန်ကလေးနှစ်ယောက်ပေါ့နော်အဲမလုံးဇုံရေးတော့ရှိတယ်အဲဒီလိုပဲသွားတဲ့နေရာကိုလိုက်ပေးတာပေါ့အဲ့လိုမျိုးရှိတယ်အာနောက်အဲ့မှာ10ရက်လောက်နေပြီးတော့မှဘာဖြစ်တာလဲတော့မသိဘူးပေါ့နော်ကျမတို့ကိုတခြားတောင်ပေါ်ပို့ပလိုက်တယ်တောင်ပေါ်အဲ့နာမနီးမဝေးမှာပဲတောင်ပေါ်မှာသူတို့အဲတက်သားလုံးတွေချဲချဲနဲ့ပေါ့အချုပ်လိုပုံစံမျိုးပေါ့နော်အဲ့နေရာကိုပို့တယ်အဲ့နေရာမှာ22ရက်နေခဲ့ရတယ်ပေါ့နော်အဲ့အဲ့ပြီးတော့မှအဲ now တလားလောက်ကြာခါနေကြမှာအခုပြန်ချပြီးတော့လောလတ်လတ်သူတို့ထားအဲ့20ကျော်လောက်ပေါ့လုံးအဲ့အထဲမှာနေရတယ်ပေါ့နော်ဒါပေမဲ့သူတို့အခြေချုပ်လိုပုံစံမျိုးပေါ့အချုပ်ကန်းလိုပုံစံမျိုးပဲဒါပေမဲ့ရေချိုးပါညာအဲ့လိုမျိုးဆိုတော့သူကအပြင်ထုတ်ပေးတယ်လေအကက်ခဲဆိုတော့ကျမတို့ပထမတော့အဲ့လိုမျိုးပေါ့ဟောငါတို့ကဒီလိုနေရာမှာနေရမှာလားပေါ့ကိုအချင်းချင်းပြောကြတာပေါ့နော်ဟိုလုံလုံချုံချုံဟိုဘယ်လိုပြောရမလဲဟာလာဟင်းလင်းဖြစ်နေတော့တမျိုးဖြစ်နေတာပေါ့နောက်တော့လည်းကျမတို့ကဟို no choice ရွေးချယ်စရာမရှိတာအဆင်ပြေအောင်နေတတ်တယ်လို့ပဲနေလိုက်တော့တာပဲပေါ့အေးအေးအဖွဲ့ကအခုလိုလှုပ်ဆောင်တာကလိုအပ်ချက်အရာဖန်ဆီးခေါ်ဆောင်လာတာဖြစ်တယ်လို့ပြောဆိုပြီးမေးမြန်းစစ်ဆေးတာတွေလည်းရှိတယ်လို့သိရပါဗျ။အဲ့ဒီကိုရောက်တဲ့အချိန်မှာတို့ရဲ့
ဟိုတောင်းဝန်ရှိတဲ့လူတွေကပေါ့ဒါလိုအပ်ချက်ရခေါ်တာပေါ့အချိန်တန်ရင်တော့ပြန်ရမှာပဲဆိုတဲ့ဟာမျိုးအခါကြမှာကျွန်တော်တို့ကဩဒါအချိန်တစ်ခုရောက်လို့ရှိရင်ပြန်ရမှာပဲပေါ့နော်အဲ့တော့ဘယ်တော့ပြန်ရမလဲအစိုးရဖွဲ့ပြီးမှပြန်ရမှာလားရွေးကောက်ဖွဲ့ပြီးမှပြန်ရမှာလားပေါ့တကူအချင်းချင်းတွေးမိကြတာပေါ့စစ်တာစစ်တာလေမေးတာမျက်နှာတွေတော့ရှိတာပေါ့စစ်တာစမ်းစစ်စေးတာလေမေးမျက်နှာတွေလေကျွန်တော်တို့တော့ရောင်းတစ်လုံးကိုတယောက်ချင်းစီပေါ့မေးမျက်နှာတွေရှိတယ်အင်းမလာလေရှိရတာမှာအဓိကတော့ပါတီကိစ္စတွေမေးတယ်ပေါ့နော်။ဟောပြီးရင်နောက်ကိုပါစနယ်တွေမေးတယ်။နောက်ပြီးတော့အဲဒီတက်ဖက်နဲ့ပတ်သက်တဲ့ကိစ္စတွေမေးတယ်။ဒါပေမဲ့ကျမတို့ကလည်းအဲခုနပြောသလိုတက်ဖက်နဲ့ကိစ္စတွေကြတော့တည်တဲ့အတိုင်းပဲလေ။အရက်ဖက်နဲ့ကတက်ဖက်နဲ့ဥပဒေမှာကိုကအသေးစားရေးဖြစ်နေတာဆိုတော့လေ။ကျမတို့မသိနိုင်တော့မေးတာပေါ့။ဘာရဲ့အခုလည်းမဟုတ်ဘူးအဲ့လိုမေးတယ်မှတ်တယ်မေးတယ်မှတ်တယ်တော့ပါဘူး။ဘယ်ဟာကြီးကိုအရန်သိကျင်နေဥမာတခုခုကိုသိရမှဖြစ်မယ်ဆိုတဲ့ဟာမျိုးလည်းမဟုတ်ဘူးရုတ်တရက်မထင်မှတ်ထားပဲဖန်စီခေါ်ဆောင်ခံရချိန်မှာရွေးကောက်ပွဲကျင်းပမယ့်အချိန်နေနဲ့မိသားစုကိုစိုးရိမ်စိတ်တွေဖြစ်တဲ့အပေါ်အခုလိုပဲဆက်ပြောပါတယ်ခံစားတဲ့ feeling ကတော့ကျွန်မဆဆချင်းခိုခရဲကတော့ကျွန်မတို့ဒါကိုချင်းချင်းပြောဖြစ်ကြတယ်ပေါ့နော်အဆုံးထိကိုတွေးပလိုက်တာဟိုစခေါ်တော့ပါလေစခေါ်တော့ပြစ်ချင်အောင်ပြစ်ကွာအဆုံးအထိပဲပေါ့နော်ဘာပဲဖြစ်လာဖြစ်လာတဲ့ဟာကိုကြကြခံပြီးတော့ဘယ်ရင်ဆိုင်တော့မယ်ဆိုပြီးတော့အဆုံးအထိကိုတွေးပလိုက်တာဒါပေမဲ့လည်းကျမတို့အဲ့ဒီနေရာမှာခံစားချက်ကတော့ဘာတွေဖြစ်လာမလဲဆိုတာတော့ကြိုးပြီးတော့မသိဘူးပေါ့နော်ဒါပေမဲ့ကျမတို့စဉ်းစားတယ်တောက်လျှောက်ပေါ့နော်ကျမဆိုလဲဘာကြောင့်ခေါ်တာလဲပေါ့နော်ဟောဘာကြောင့်များလဲကျမတို့လည်းကိုယ်အချင်းချင်းနဲ့မိဖို့နဲ့မြေးကြည့်ကြတယ်ပေါ့ဟိုရွေးကောက်ပွဲဒီကောက်ပွဲပြီးအောင်မထားကြင်နာလားမနိုင်စီကြင်လို့လားဒါမှမဟုတ်တခြားဘလို့ကိစ္စမျိုးတွေလဲပေါ့နော်မျိုးစုံတွေးတာစူတောင်းဆုံးကတွေးတော့တွေးတယ်ဟိုခန်းသားချက်အနေနဲ့ကတော့ကျမတို့ဘာပဲပြောပူတာပေါ့နော်ပူတယ်ဆိုအပြင်မှာလည်းအခုရွေးဆွဲတာလည်းတလလောက်ပဲရှိသေးတယ်ဆိုတော့လေတလနီးပါးလောက်ကကြံသေးတယ်ကြံသေးတဲ့ခါကျတော့အကုန်လုံးကလည်းဟိုနေတော့နေရတဲ့နေရာလေးလည်းတော့အဝကြံသေးတယ်ပေါ့ကြံသေးတဲ့ခါကျတော့ရွေးကောက်ပွဲကဖြစ်မှဖြစ်ပါမလားဘယ်လိုနေထားမျိုးလဲပေါ့နော်အဲဒီကိုယ်စလဲတွေပါသွားပြီဆိုတော့မြို့နယ်မှာရွေးကောက်ပွဲဆက်ပြီးဖြစ်မလားဒါမှမဟုတ်ဘယ်လိုပုံစံမျိုးနဲ့ရွေးကောက်ပွဲကိုဆက်ပြီးတော့ကျင်းပမလဲပေါ့နောက်တစ်ခါမိသားစုပေါ့မိသားစုကလည်းဘယ်လိုပြောဟိုအမြဲတမ်းပဲဟိုသွားတဲ့လူနဲ့ကြံခဲ့တဲ့လူမှာကြံခဲ့တဲ့လူကပူပူတယ်ဆိုတာအဲဆိုတော့ပြင်ရောပဲပူတာပေါ့ကိုလည်းမပူတာတော့မဟုတ်ဒါပေမဲ့တစ်ခါတစ်ခါမှကိုထက်အပြင်ကိုပို့ပြီးတော့အဲ့လိုမျိုးစိတ်ကရောက်လာဖန်စီခေါ်ဆောင်သွားခံရပြီးရပ်ပေါင်း89ရက်အကြာမှာပြန်လည်လွတ်မြောက်လာခဲ့တဲ့နေ့ကအခြေအနေတွေနဲ့ခန်းစားချက်တွေကိုဒေါ်နီနီမေမြင့်ကဆက်ပြောပါတယ်ဒီဇင်ဘာ30ရက်နေ့မှာကျမတို့မနက်ပိုင်းအဲကျမတို့မနက်ပိုင်းလမ်းလျှောက်နေနဲ့ကျမတို့ကိုဟိုအဆောင်မှာရှိနေတဲ့အချိန်အာလာပြောတယ်ပေါ့နော်သူတို့တာဝန်ရှိတဲ့လူတယောက်ကလာပြောတယ်ကျမတို့ကိုလာပြောတာပါလာပြောလဲဆိုတော့ဟိုအားတဲ့ဧည့်သည်တွေပေါ့တောင်တက်တာလေ့ကျင့်ထားကြဆိုပြီးပြောသွားတယ်လို့ပြောတယ်ဟိုတောင်တက်တာလေ့ကျင့်ထားကြဆိုတော့ကျမစိတ်ထဲကဩပြန်ရတော့မယ်ပေါ့ဒါပေမဲ့ဘယ်တော့ပြန်ရမလဲမသိဘူးပေါ့နော်ဟိုတရက်နေ့လောက်ကိုပြန်ရမလားအဲနှစ်ကုန်ရင်တော့ပြန်တော့ပြန်ရလောက်တယ်ပေါ့နောက်ပြီးတော့28ရက်နေ့ကလည်းဟိုတရားဆွဲဆိုတဲ့ကာလကလည်းပြီးသွားတာကျမတို့ကလည်းအဲ့လိုမျိုးတွေတွေးထားတာဟိုတရားဆွဲတဲ့ကာလအထိဟိုဆွဲမရအောင်လို့ထားတာလားပေါ့အဲ့ဆိုတော့တရက်နေ့ကိုတော့လှုပ်လောက်ပါရဲ့ဆိုပြီးတော့အဲ့လိုမျိုးထင်တယ်ဒါပေမဲ့ညနေလဲကြလဲကြရောဟိုအထုပ်ဆိုပြီးတော့ဟဲ့ချက်ချင်းအခုလားဆို9နာရီလောက်ဟုတ်တယ်အခုသွားရတော့မယ်ဆိုအဲ့မှာ30ရက်နေ့ည9နာရီလောက်ကပြန်ပြီးတော့လှုပ်လိုက်တယ်လှုပ်လိုက်ပြီးတော့အဲ့မှာလမ်းမှာတညကြီး2ညကြီးရတယ်ပေါ့ညညအိပ်ပြီးတော့မှ30အဲတရက်နေ့ပေါ့နော်တရက်နေ့လဲကြလဲကြရောအဲ့မှာအဲ့ဒီကျမတို့တရက်နေ့တောင်အောက်ရောက်ရောတောင်အောက်လဲရောက်လဲရောက်ရောအဲ့ဒီမှာပဲဟိုလုံချုံကြီးတွေလာခေါ်တယ်ငကိုဖမ်းခဲ့တဲ့နေရာကိုပဲကျမတို့ပြန်ဖို့မယ်ဗောတူတူတေတေအဲ့လိုပဲထင်ခဲ့တာပြီးလဲပြီးရောဟွာတဲ့ဟိုဖုန်းတွေပြောချင်ကြတာတဲ့ဧည့်သည်တွေပေါ့နော်ဖုန်းပြောချင်ကြတာဟုတ်တယ်ပြောချင်တယ်လို့မိသားစုကိုပြောချင်တာဗောလို့ဒီနေရာကဖုန်းမမိဘူးတဲ့ဟိုဘက်ကိုသွားမယ်တဲ့အဲ့ဆိုပြီးတော့အဲ့ဒီတဖာလုံးလောက်ရှိမယ်အဲ့ဒီနေရာကိုသွားတော့အဲ့မှာထိုင်ကြရောအဲ့ဒီယွာပေါ့ကြာဆိုနိုင်ဘွဲ့ကြော်ကြော်တော့ကြာသွားတော့ဘသူ့ကိုစောင့်နေတာလဲဗောကျွန်မတို့ကလည်းမဟုတ်တော့ကျွန်တော်တို့ကလည်းတက်ကိုတရင်ဝင်လွှဲပေးမလို့ဩအဲ့လိုမျိုးလားအခါကြမှာသိတယ်ဩဒါကြောင့်အုပ်ချုပ်ရေးမှုတွေလည်းခေါ်ရတာဟုတ်ဆိုပြီးတော့အခါကြမှာတက်ကိုတရင်ဝင်လွှဲပေးမယ်ဆိုတော့အခါကြမှာအဲ့ဒီလိုဖြစ်စဉ်တွေကိုသိရတာလေအဲ့ဒီကနေပြီးတော့မှအဲတက်ကနေပြီးတော့လာခေါ်တယ်ဗောနော်ကားသုံးစီးနဲ့လာခေါ်တယ်သူတို့တွေအချင်းချင်းစကားတွေပြောကြတယ်ဗော
အပြောကြပြီးတော့အတကခေါ်ပြီးတော့နံပါတ် husky ရဲ့အေးပါလေကန်းနေအဲ့ဒီကနေပြီးတော့မှစစ်တွေကိုပို့တယ်ဒေါ်နီနီမင်းမြင့်ဟာ2000ရှေဝါရောင်တန်ကအရေးခင်နောက်ပိုင်းမှာနိုင်ငံရေးလောကထဲဝင်ရောက်လာခဲ့ပြီး2008အခြေခံဥပဒေကန့်ကွက်မှုတွေရှစ်လေးလုံးအရေးတော်ပေါ်20ပြည့်တွေမှာပါဝင်လှုပ်ရှားခဲ့တာကြောင့်2008ခုနှစ်မှာစစ်အစိုးရရဲ့ဖမ်းဆီးထောင်ချမှုကိုခံခဲ့ရပြီးဘူးတိတောင်အကျဉ်းထောင်မှာ3နှစ်နီးပါးအကျဉ်းချခံခဲ့ရက2011ခုနှစ်မှာပြန်လည်လွတ်မြောက်လာခဲ့တာပါ။နိုင်ငံရေးလောကထဲကိုစပြီးတော့ရောက်လာတာကတော့2000ချွေးဝါရောင်ဒေါ်လာရဲ့နောက်ပိုင်းပေါ့နော်။အဲ့ရနောက်ပိုင်းကစပြီးတော့ပါတီတွေကိုနေပြီးတော့ဒါစရောက်လာတာပေါ့လူငယ်တောင်ဝမြို့နယ်ရဲ့လူငယ်စီယုံရေးမှုအနေနဲ့ပေါ့နော်စပြီးတော့ရောက်လာတယ်။အော်အဲ့မှာစပြီးတော့ဒီ2008ကြတဲ့ခါကျတော့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးတော့ဒီ referendum တွေပါလေလုပ်တယ်အဲ့ဟာကိုနေပြီးတော့ဆန့်ကျင်မှုတွေပါလေလုပ်ခဲ့တယ်ပေါ့။အဲ့တော့ဒီ2008ချက်လေးလုံး20ပြည့်နှစ်နေ့20ပြည့်နှစ်ရောက်တဲ့အခါမှာကျမတို့ဒီအဲဒီဖွဲ့စည်းပုံအခြေခံဥပဒေရောကိစ္စရောအကုန်လုံးတို့မှရိုးပြီးတော့ပေါ့လေအားလုံးပုံမှန်တက်တာကတော့143မြင်းဆောင်ငန်းကခောက်ခွေပေါ့နော် 143ငန်းကခောက်ခွေပေါ့အဲဒါနဲ့ပုံမှန်တက်နှစ်မျက်နှာချောက်လာဘူးတိအောင်ချင်းတော်ထဲမှာနေခဲ့ရတယ်ပေါ့နော်လွတ်လာပြီးတော့ဒီပါတီရဲ့တာဝန်တွေပဲပြန်ပြီးတော့ထမ်းဆောင်တယ်ပေါ့အခုဆိုရင်ဒေါ်နီနီမင်းမြင့်ဟာရန်ကုန်တိုင်းအတွင်းကမိသားစုတွေရှိတဲ့လှိုင်သာယာကိုရောက်ရှိနေပြီဖြစ်ပါတယ်နိုင်ငံရေးအကြက်အတဲပြဿနာတွေကိုနိုင်ငံရေးနိလန့်အရာမဖြေခြင်းပဲအခုလိုဖန်းစီရဲ့လုပ်ရဟာမလုပ်သင့်ဘူးလို့ဆိုပါတယ်ပထမတော့ကျမတို့ကနိုင်ငံရေးအရာလို့ပြောတယ်ပြီးလည်းပြီးအပြင်မှာကြတော့လည်းတမျိုးဖြစ်နေတယ်ပေါ့နော်ကျမတို့ပြန်လွတ်လိုက်တော့လည်းတက်ကိုလွှဲရတယ်ဆိုတော့ကျမတို့လည်းမျက်စိလည်းအနေပါပါပါဘာမှမသိဘလို့မှမဖြစ်သင့်တဲ့ကိစ္စတော့ပဲမြင်တယ်ကျမကလေဟိုတခြားနိုင်ငံရေးနိနဲ့ဆွေးနွေးလို့ရတဲ့ဟာတွေရှိတယ်လေအဲ့ဒီနည်းနဲ့ပဲဆွေးနွေးစီစဉ်တယ်ဗာပဲပြောပြောဆိုတော့အခုလိုမျိုးလှုပ်လိုက်ခြင်းအဖြစ်ဘလို့ပဲပြောပြောပြည်သူတွေရဲ့ယုံကြည်မှုတွေလည်းကျဆင်းတယ်။နောက်ရွေးကောက်ပွဲမှာဘလို့ပဲပြောပြည်သူတွေက၆လန့်သွားတယ်ပေါ့နော်။ဒါကြီးလည်းကျမတို့ပြန်ပြီးတော့အကြသည့်ရတဲ့အတွက်မနမစိတ်မကောင်းဖြစ်ရတယ်ပေါ့နော်။လေးနှစ်အရွယ်သမီးလေးတဦးရှိတဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်နီနီမင်းမြင့်ဟာအသက်အန္တရာယ်ကြုံတွေ့နိုင်တဲ့အခြေအနေတွေကနေပြန်လည်လွတ်မြောက်လာတာနဲ့ပတ်သက်လို့ခံစားချက်တွေနဲ့ရခိုင်ပြည်နယ်ရဲ့ရှေ့ဆက်ရမယ့်အနာဂတ်နိုင်ငံရေးအခြေအနေလိုအပ်ချက်တွေကိုအခုလိုပြောပါရစေ။哦ငါမတိတက်မတိပဲနဲ့ရောက်လာသေးတယ်ပေါ့အဲလိုမျိုးအထဲမှာတော့ဆိုတွေးမိတယ်မျိုးစုံအော်ငါသက်ချင်းထဲနဲ့မှာငါမိသားစုတွေတွေ့ရအောင်ပါမလားပေါ့ဆိုတဲ့အမျိုးအမေတကယ်တကယ်ရောက်လာတဲ့ခါကျတော့လဲဩဟိုဘာပဲပြောပြောဟိုတွေ့ရသေးတာပဲဆိုတဲ့အမျိုးပေါ့ဝမ်းသာတာပေါ့ကျမတို့ရခိုင်ပြည်နယ်မှာပြန်ပြီးတော့ဒါအများကြီးလုံးဝမဲ့ဟာတွေရှိတယ်ကျမတို့အဲ့ဒီကုစားရမယ်စိတ်ပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာရောကျွန်တော်အများကြီးကုစားရမယ်အဲ့ဆိုတော့ဒီလိုအနေထားမျိုးမှာဖြစ်နိုင်လို့ရှိရင်နိုင်ငံရေးသမားတွေများများလိုအပ်တယ်အထူးသဖြင့်ကျွန်တော်တို့ဘာကြောင့်များများလိုအပ်တယ်လဲဆိုရင်ဒီလွတ်တော်နိုင်ငံရေးရပဲကျွန်တော်တို့ဘာပဲပြောဒါပြည်ပြင်ပြောင်းလဲနိုင်မယ်ဆိုတော့ယုံဒီလမ်းကြောင်းကိုပဲယုံကြည်တယ်ကျွန်တော်တို့ကအဲ့ဆိုတော့ဒီလွတ်တော်ကိုယ်စားလှယ်တွေနိုင်ငံရေးသမားတွေလိုအပ်တဲ့နေရာမှာဒီလိုမျိုးဖြစ်သွားတဲ့ခါကျတော့ကျွန်တော်တို့ဘာပဲပြောဟိုတချို့နိုင်ငံရေးကိုလှုပ်ချင်တယ်ကိုယ့်ရဲ့ဒီလွတ်တော်နိုင်ငံရေးကသွားချင်တယ်ဆိုရင်တော့မှအဲဒီလိုနေပုံစံမျိုးတွေဖြစ်သွားတဲ့ခါကျတော့တော်တော်ကိုလူတွေကစဉ်းစားတော့မယ်လေအဲချင်းချင်းအဲ့ဒါလေးကိုတော့တော်တော်စိတ်မကောင်းဖြစ်နေတယ်ဘာကြောင့်လဲဆိုတော့ဘန်တကယ်အများကြီးလိုအပ်တယ်ဟိုအင်တမအားကောင်းတဲ့နိုင်ငံရေးသမားတွေလည်းလိုအပ်တယ်အများကြီးလိုအပ်သေးတယ်ပေါ့နော်ကိုယ်စလေ3ဦးဖမ်းဆီးခံရပြီး NLD ပါတီကပြန်လွှတ်ပေးဖို့3ချိန်တိုင်တိုင်ညညာချက်ထုတ်တောင်းဆိုခဲ့ပါတယ်။အခုလိုပြန်လွှတ်ပေးတာနဲ့ပတ်သက်လို့ UNA ဥက္ကဋ္ဌနဲ့မြန်မာစစ်တပ်ရဲ့ဆွေးနွေးရေးအဖွဲ့ခေါင်းဆောင်ဗိုလ်ချုပ်ကြီးရာပြေရိုးရဲ့ဒီဇင်ဘာလ30ရက်နေ့ online ပေါ်ကတွဲဆောင်ဆွေးနွေးမှုအပြီးမှာလွှတ်ပေးခဲ့တာဖြစ်တယ်လို့အေးတာဝန်ရှိသူတွေကတရားဝင်ထုတ်ပေါ်ပြောဆိုထားပါတယ်။အဲ့ဒီနောက်အခုလိုဖန်ဆီးခံရတဲ့ဖြစ်စဉ်မျိုးနောက်နောက်ထပ်မဖြစ်ဖို့ယုံကြည်ထားတယ်လို့လည်း NLD ပါတီတာဝန်ရှိသူတွေကပြောဆိုထားတာဖြစ်ပါတယ်ရှင်။